อะไรไม่มีอะไรบ้างจนวันนี้เปียวๆไปตัวมาแล้วเฟซบุ๊กได้วิดีโอดีกว่าไปดูดาวน์โหลดเสร็จมาแล้วบ้านเช่าเว็บมาเปิดดูมาเนี่ยไปดูดาวน์โหลดเสร็จมาเลยว่าเนาะบ้านเช่าเว็บมาเปิดดูมือสูบีเมื่อที่แอนดรอยด์โฟนเบอร์โฟนมือสูงยี่เบอร์โฟนมือสูงแต่พอปลาอะไรดีเบราว์เซอร์ดีกันนี่วิดีโอจนวันดาวน์โหลดเสร็จเปียตัวไปมาพี่บ้านเลยอดีนี้เลยก็จนวันเปียไม่เอาไปใช้หน้าพี่บ้านเลย ดีพอเนี้ยเบราว์เซอร์ดูอัตโนมัติวิดีโอดาวน์โหลดเสร็จจะไปมาบ้านเนาะเฟซบุ๊กเดี๋ยววิดีโอดีกว่าไปดูวิดีโอดีกว่าดาวน์โหลดเสร็จก็ไปได้เลยส่วนเนาะแป๊บเลยพี่เนี่ยแบบแม่อากาศเดี๋ยวตีน่าได้พี่ดีเป๊กกันนี่ไม่ตีน่าได้พี่ดีกรุ๊ปเดี๋ยวตีน่าได้พี่ดีก็แป๊บเลยพี่เนี่ยว่าอีจีบาร์ได้แป๊บเลยพี่แม่ส่วนเป็นวิดีโอมาส่วนดาวน์โหลดเสร็จอยู่ยาวอะไรเนาะโอเคถ้าส่วนเป็นมีดาวน์โหลดเสร็จแล้วสุ
ကျွန်တော်ရဲ့ပီကိုရဲ့တအခုလက်ရှိရတော့ကျွန်တော်ပီထဲကဗီဒီယိုတစ်ခုကျွန်တော်ဒေါင်းလုဒ်ဆွဲပြပေးသွားမှာเนาะโอเคဒီဗီဒီယိုကျွန်တော်အဆန်းလောက်ပြီးတော့ရှာမီဒီဗီဒီယိုကျွန်တော်အဆန်းလောက်ပြီးတော့ဒေါင်းပြပေးသွားမှာဖြစ်ပါတယ်တခြားသောဗီဒီယိုတွေလည်းဒီနေ့အတိုင်းဒေါင်းလုဒ်ဆွဲလို့ရပါတယ်เนาะโอเคဒီ30လေးနိုင်လိုက်မှာเนาะ ပြီးွားရင်ကော်ပီလင့်ကိုနှိပ်လိုက်ရမယ်။ပြီးွားဆိုရင်ကျွန်တော်ဟုံးကီနဲ့ထွက်လိုက်မယ်နော်။ခရုံးဘရာဇာထဲကိုသွားမယ်။ဒါဒီဖော့ပါလာတဲ့ဘယ်ဖုန်းဘရာဇာမဆိုအသုံးပြုလို့ရပါတယ်။တကယ်လို့ဒေါင်းလုဒ်ဆွဲလို့အဲ့ဒါတက်နေမယ်ဆိုရင်ကျွန်တော်အတိတ်လုတ်ပေးလိုက်ပါတော့။ပလေးစတိုးတွေကသွားပြီးတော့အတိတ်လုတ်ပေးလိုက်ပါ။โอเคဒီအပေါ်ပါလေးကိုတစ်ချက်ထောက်ပြီးတော့ဝဝဝဝ
โอเคดาว facebook.com ဆိုရေးရိုက်ပြီးတော့ under ခောက်ပြီးလိုက်ပါပြီးွားတဲ့ခါမှာဒီအပေါ်ဆုံးကပေါ်လာတဲ့ဒီ facebook video download online download facebook video ပေါ့เนาะအဲ့ဒါလေးကိုတစ်ချက်ကလစ်လိုက်ပါပြီးွားရင်ဒီလိုမျိုး under facebook video ဆိုတာပေါ်လာမှာเนาะ under facebook video ပေါက်လေးမှာကျွန်တော်တစ်ချက်ထပ်ပြီးတော့ကျွန်တော်ကြကြလေးဖိထားပြီးလိုက်ပါပြီးရင်ပေးချလိုက်ပါနောက်ပြီးတော့ဒီပက်ချန် download ပတ်တံပုံစံနဲ့ download ဆိုတဲ့စာကြောင်းလေးကိုတစ်ချက်နှိပ်ပြီးလိုက်ပါအဲ့မှာခဏစောက်ပြီးလိုက်ပါเนาะခဏလေးစောက်ပြီးပါဒီလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်အပေါ်လေးနည်းနည်းဆွဲတင်လိုက်ပါဒီအောက်မှာ download video ဆိုပြီးတော့စာကြောင်းတစ်ခုပေါ်လာပါတယ်အားလုံး download video in HD quality ကိုကျွန်တော် download ဆွဲလိုက်ပါဒီအပေါ်ဆုံးကခေါင်းနဲ့ဆွဲမယ်ဆိုရင်ရပါတယ်ဒါပေမဲ့ size သေးမယ်ဝီဒီယိုအကွာလီတီတိတ်မကောင်းတာကိုရမှာပေါ့နော်ဒီအောက်ဆုံးကဒီအောက်ဆုံးကဒေါင်းလုဒ်ဝီဒီယိုအင် HD quality ဆိုတာကိုကျွန်တော်တို့နှိပ်ပြီးဒေါင်းလုဒ်ဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့အဲ HD quality ရမှာပေါ့နော်ဆိုက်လီတော့ဟိုအပေါ်ကထက်နည်းနည်းကြီးပြီးတော့ HD ကြီးကြီးလင်းလင်းနဲ့ကြည့်လို့ရမယ်တဘောပေါ့နော်โอเคအဲ့ဒါကိုကျွန်တော်အစမ်းဒေါင်းလုဒ်ဆွဲလိုက်မှာနော်ဒီအောက်ဆုံးက HD ဒေါင်းလုဒ်ဝီဒီယိုအင် HD quality ကိုကျွန်တော်နှိပ်လိုက်မယ်အပေါ်ဘားလေးကိုတစ်ချက်မစတင်တော့ဒီအောက်နာဒေါင်းလုဒ် find ဒီ coding ပေါ်လာတဲ့အပေါ်ဘားလေးကိုဆွဲချပြီးတော့ကျွန်တော်ကြည့်ကြည့်လာပါเนาะโอเคခဏစောက်ပြီးမယ်ပြီးတဲ့အထိပေါ့เนาะခဏလေးပါပဲဒီနေရာမှာဆိုရင်တော့ကျွန်တော် line အကောင်းရင်ကောင်းသလိုမြင်မယ်ဒါမှ view ရှိရင်ရှေ့သလိုကြာမယ်အဓိကတော့ line အကောင်းတော့မြင်မှာပေါ့เนาะပြီးတော့မယ်ပြီးတော့ရင်ဒီအောက်မှာ open ပြပါလိုက်မယ်โอเคเนาะအမှန်ကြီးပေါ်လာပြီနောက်ပြီးတော့ဒီ favorite ရဲ့ဒီနာမည်နဲ့ open ပြပြီဆိုရင်ကျွန်တော် home key နဲ့ထွက်လိုက်ပါပြီးဆိုရင်ကျွန်တော်အမြဲတမ်းအသုံးပြုနေတဲ့ player တွေကိုသွားပါကျွန်တော်ကတော့ nh player blue အသုံးပြုတယ်ဒီ download ထဲဝင်လာပါတယ်အမှန်ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်เนาအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ကျွန်တော်တို့အခု Xiaomi phone ဒီเนาะဒါဆိုရင်ကျွန်တော် HD quality နဲ့ကြည်ကြည်လင်းလင်းကိုဘာ software မသုံးမနဲ့ phone ရ default ပါလာတဲ့ browser နဲ့ကျွန်တော်တို့ download ဆွဲပြသွားတာဖြစ်ပါတယ်ဒီ video ကိုကျွန်တော်တို့တကယ်ချင်းနေကြည်လို့ကြိုက်နေတဲ့ဆိုရင် like and share တွေနဲ့ကူညီပေးကြပါနောက်မသိတာရှိရင်လည်းကျွန်တော်တို့ဒီ video ရဲ့အောက်က comment လေးမှာမေးလို့ရပါတယ်เนาะကျွန်တော်အားရင်အားသလိုတင်ပြီးသွားပါမယ်
chen ya ya dulu bo no okay now video ma jano pyan twei ja ma no okay bye bye